翻译第二次看多少钱帮路线学员翻译第二次看多少钱呀你呢是呀咯这么主打到达先是给那或者的母耳朵不怕漂亮的这一张把你的生啊的呀咯不那家咯嘛是把你先ဖြောင့်တတ်တဲ့သဘောရှိဘဝဆိုတာလည်းကောက်တတ်တဲ့သဘောရှိတယ်တချို့သူတွေရဲ့ဘဝကြတော့ဖြောင့်လိုက်တန်းလိုက်တာတချို့သူတွေရဲ့ဘဝကြတော့ကြွေးကောက်နေလိုက်တာအမှန်ဘဝဆိုတာကဖြောက်တဲ့ကောင်းတယ်မဟုတ်ပါဘူးဖြောင့်တန်းတဲ့ကြွေးကောက်တယ်မဟုတ်ပါဘူးသူလျှောက်လန်းနေတာကဒါဖြောင့်တန်းတာကိုသူလျှောက်လန်းတာကဒါကြွေးကောက်တယ်ကိုဖုံမုံတို့ငယ်တုန်းကဖုံမုံတို့ဘဝကိုဖြောင့်တန်းတယ်ဖုံမုံတို့ဘဝကိုကြွေးကောက်တယ်လို့ဘယ်တလူပဲသိမှာလို့တခုရှိတဲ့ကလည်းဘဝကိုဖြောင့်တန်းတယ်လို့ကြွေးကောက်တယ်ဆိုတာကခြေမွေးမီးမလောင်လက်မွေးမီးမလောင်နေနိုင်ထိုင်နိုင်တဲ့သူကိုသူ့ဘဝရဖြောင့်လိုက်တာသူ့ဘဝရဖြောင့်တန်းလိုက်တာလို့ပြောတယ်စင်စင်ရဲ့နွမ်းနွမ်းပါးပါးကိုကြည်ပြီးတော့သူ့ဘဝရကြွေးကောက်လိုက်တာလို့ပြောကြအပြောအနေနဲ့ဟုတ်ရင်ဟုတ်မယ်တဘောအမှန်ကတော့မဟုတ်တော့အဲ့ဒါတွေကအကျိုးပဲဘဝကောင်းဆိုတာပြည့်ပြည့်စုံစုံချမ်းချမ်းသာသာခေါ်တယ်ဘဝဆိုကြွေးကောက်နေတယ်ဆိုတာမပြည့်မစုံစင်စင်ရဲခေါ်ပြောခဲ့ပြီးသားဘဝဖြောင့်မှုဆိုတာဖြောင့်တန်းမှုဆိုတာရှောက်လန်းတဲ့ပုံမှန်မှုတည်းရှောက်လန်းတာဖြောင့်ဖြောင့်ရှောက်လန်းရှောက်လန်းတာကြွေးကောက်ရှောက်လန်းတယ်အဲ့ဒီရှောက်လန်းတာဘောကြည့်ပြီးတော့ဖုံဖုံတို့ကဘဝကိုဖြောင့်တယ်လို့ပြောခြင်းရှောင်းလန်းတာကိုမူတည်ပြီးတော့ပဲဘဝကိုကောက်တယ်လို့ပြောကြတယ်။လာဘောအလာဘောရတောအရတောနေနံပတနံဒုက္ခံဒုက္ခံလို့ရှိတယ်။လောကဓာတ်ကြီးရှိတာ။အကျိုးပေးအနေနဲ့ဖြောင်းတယ်လို့သတ်မှတ်ရတဲ့ကောင်းတဲ့လောကဓာတ်က၄ပါးရှိ။အကျိုးပေးအနေနဲ့ကောက်တယ်လို့ပြောရတဲ့လောကဓာတ်က၄ပါးရှိ။ပစ္စည်းဥစ္စာတွေပေါ်များလိုက်တာ။ပစ္စည်းဥစ္စာတွေနွမ်းပါလိုက်တာ။အချွေရန်ပရိသတ်အပေါင်းသင်းတွေပေါ်လိုက်တာ။ချွေရံပရိသတ်တငယ်ချင်းအပေါင်းသင်းနေနေလိုက်ရှားလိုက်တာချီးမွမ်းခံလိုက်ရတာပဝင်းကျင်ကအေးတယူချီးမွမ်းခံလိုက်ရပဝင်းကျင်ကပေါင်းသင်းဆက်ဆံမှုတော့မလုပ်ချင်ဘူးကဲ့ရဲ့ခံလိုက်ရလောကမှာအဆင်ပြေလိုက်တာဘဝအဆင်ပြေလိုက်ချမ်းသာလိုက်တာလောကမှာအဆင်မပြေဘူးဘဝကြီးပင်မဆင်းရဲလိုက်တာလို့အဲ့ဒီရှင်မျိုးပါဖုံမှုတို့ကရွှေထီးလဲဆောင်းခဲ့ခဏဗလာထီးမပါနဲ့လေသွားခဲ့ဘူးတဲ့အခုပြောတဲ့စကားနဲ့ပြောရင်ဘဝအကျိုးပေးကောင်းတယ်လို့ဖြောင့်တာမျိုးလည်းနေခဲ့ရဘဝအကျိုးပေးဆိုးတယ်ကောက်တယ်ကြွေးတယ်လို့လည်းနေခဲ့ရဒါပေမဲ့လို့ဖုံဖုံကရှောက်လန်းတဲ့နေရာမှာတော့ဖြောင့်အောင်ပဲရှောက်လန်းနေတာအဲ့ဒါလေးကတော့အတွင်းစိတ်ပါလာတယ်ပဲပြောမလားအပြင်ပတ်ဝန်းကျင်ကြောင့်ပဲပြောမလားဘလို့ပဲဖြစ်ဖြစ်ဖြောင့်ဖြောင့်တန်းတန်းတော့ရှောက်လန်းခဲ့မိတာများမိသားစုအခြေအနေနဲ့ပြောရင်၅တန်း၆တန်းထိတအားချမ်းသာခဲ့၆တန်း၇တန်း၈တန်းကစားပြီးတော့နွမ်းပါလာလိုက်တာဘာရှိဦးမှာလို့၈တန်း၁၄နှစ်ပြင်မလိုက်တာအမေဖေးလေးသာသမီတွေကိုရှာဖွေကျွေးရအဲ့၈တန်းတော့ကတော့ညီကောင်မတို့မှ၄-၅ယောက်ရှိတာအခုအနေနဲ့ပြောရင်တော့ညီကောင်မတို့မှ၁၀ယောက်အခုအကြီးဆုံးအဖေနဲ့အလုပ်အတူတူလုပ်ရတာပေါ့အမေနဲ့အလုပ်အတူတူလုပ်ရတာမိဘတွေနဲ့တွေ့ပြီးဒုဒုပေါင်းပဲလုပ်ရတာပေါ့ကျောင်းကလည်းသွားရတာခုနတည်းရှစ်တန်းကလေးအစအလုပ်လုပ်လာတာရှစ်တန်းကိုတန်းဆယ်တန်းဆိုရင်တော့အလုပ်တော်တော်ကျူးကျူးဆန်းဆန်းလုပ်ပညာကလည်းမပြည့်စုံမတတ်သေးအလုပ်ကလည်းဒီလူကလည်းနွမ်းပါတဲ့အချင်းဘာလုပ်လုပ်လဲဆိုတော့လုပ်တဲ့အလုပ်တွေကအများကြီးပါအဖေမပါအဖေပါရင်အဖေလက်သမားလုပ်ရင်ကိုလက်သမားလိုက်လိုက်လုပ်တယ်အဖေပြန်လို့ရင်ကိုပြန်လိုက်လို့အဖေကိုဘဘလေးဥပ္ပိုလ်ကျော်ဆိုတာရှိတယ်သူလက်သမားလို့ရင်ကိုလိုက်တယ်လက်သမားလိုက်ဟိုးတနေတကြီးမြစ်သားတို့ဘာလို့ဆိုလဲလိုက်လို့ရတာနေထွက်ရတယ်ခေါ်တာအဲဒါဒီအဖေတို့နဲ့ဘာကြီးဘာတွေးတွေနဲ့လှုပ်တာဒီခဏတာဖုံမုံတို့အိမ်ကောင်းရင်မှာဘာကြီးသိမ့်ဆွေဆိုတာရှိခုတော့ဆုံးသွားရှာဘာကြီးသိမ့်ဆွေတော့နင်းမြ
ဘာကြီးသိမ့်ဆွေကိုယေရှုရှင်စင်ရင်နဲ့တွင်ထားရှင်းတန်းကိုရန်ဆယ်တန်းအလုတ်လုတ်တော့သူကဖုံမုံတို့အရဇာတိမဟုတ်ရှာထင်မှတဲ့ပကံတို့ညောင်ဦးတို့ပခုတ်ကူတို့အဲ့ဒီဘက်ကပါအညာကိုရောက်လာရင်လည်းဒီမှာဖုံမုံတို့အရတ်သူအတော်ညနဲ့အိမ်အောင်ကြတာပေါ့ဒီမှာပဲနေကြတော့သူကလီတွေနဲ့အရင်ကရည်နံကြီးအယောင်ဝဲလုတ်ခဲ့တယ်နဲ့တူတယ်နောက်ရည်နံကြီးရောင်းကိုကိုတိုင်လည်းရည်နံကြီးရောင်းတယ်ရှင်ဏကြီးလည်းလိုက်တုတ်တယ်မမိသည်နွမ်းပါပါတယ်ဆိုမှတော့လုံကြီးစုပ်အင်ကြီးစုပ်လေးတွေနှမျောတာအကောင်းနေဆိုတော့ပြောမလို့လုံကြီးစုပ်အင်ကြီးစုပ်လေးနဲ့ရှင်ဏကြီးတုတ်တဲ့ပစ္စည်းတွေအကုန်ယူပြီးထမ်းသွားတခါတလေရှင်ဏကြီးပုံထမ်းပို့ရတယ်ရှင်ဏကြီးပုံပို့ပြီးပြီဆိုရင်ဘုန်းကြီးကျောင်းတွေတိလက်ရှင်ကျောင်းတွေလိုက်ပြီးရှင်ဏကြီးတုတ်ရတယ်ဘယ်ဆလင်းကနေရှိသေးတယ်လီကားရခုအနံရတစ်ထက်နှစ်ထက်ကိုထောင်တက်ရတဲ့လီကားထမ်းရတာပေါ့လီကားအသေးလေးဆိုတယောက်ထဲနိုင်တယ်အကြီးဆိုနှစ်ယောက်ထမ်းရကိုဝါရှိရဗာကြီးသိန်းဆွေရနောက်ကအဲ့လိုထမ်းရအာရည်နံကြီးတွေကပွားလို့လီကားမှလည်းပွားအဝတ်တွေလည်းပွားရှက်လာဆိုရှက်ပါဖုံမုံအချစ်ဆုံးထဲမှာအလုတ်ပါတယ်အလုတ်လုတ်ရတာအချစ်ဆုံးရှက်ပါဒါပေမဲ့မရှက်ပေမဲ့အလုတ်လုတ်ရင်လည်းဖုံမုံတွက်တွက်ကြည့်အလုံးလုံးရတာတော့မရှက်ဘူးအလုံးလုံးလုံးရင်တွက်တွက်ကြည့်ဒီလုတ်ကငါတသက်လုံးလုံးပါလားဒီလုတ်ကတသက်လုံးလုံးတင်တဲ့အလုံးလားဒီလုတ်ကတစ်ခဏလုံးပါလားဒီလုတ်ကတစ်ခဏပဲလုံးတင်တဲ့အလုံးလားတွက်တွက်ကြည့်ဒါအလုံးနဲ့ပတ်သက်ပြီးပြောတာရှင်နံကြီးရောင်းဆိုလဲလိုက်ရောင်းပြီးတဲ့ထန်းဆိုလဲလိုက်ထန်းပြီးတဲ့သေဆိုလဲလိုက်သေးပြီးတဲ့အေးရှင်နံကြီးတုတ်ရတာပြောတော့ဒါရှင်နံကြီးတုတ်လို့ပြောတာသူ့မှာလည်းပညာပါတယ်နံကန်တိုက်ကြောင်းနေဆိုတခါလီစုတ်တန်နဲ့တော့ရတာဒါတော့အိမ်ကဆေးတုပ်လုပ်ငန်းရှိလို့ဒါစုတ်တန်တော့ကျွမ်းပြီးသားပေါ့တခါလီအုပ်နဲ့တော့ရတာရှင်ဟောင်းကြောင်းကြီးတွေအုပ်နဲ့အသားနဲ့ကပ်ပြီးဆက်အသားပဲတော့ရတာအုပ်ပေါ်ရေနံကြီးကြလို့မရသွားပြီးသွားပြီးရေနံကြီးလေးတစ်စက်လောက်ကြသွားရင်အဲ့ဒီကြောင်းပျက်စီးသွားတယ်လို့ကို့ဘဝကြီးပျက်စီးလောက်အောင်ထိအဲ့ဒီကြောင်းကဆရာတော်တွေဘုန်းကြီးတွေဦးစင်းနေရအဲ့ဒီကြောင်းကတိလက်ရှင်တွေပြောတာပြောခံရဘဝမှာအပြောခံလိုက်ရတာပြောမနေနဲ့တော့ကိုယ့်အလုတ်ကလည်းနွမ်းပါးသူတွေလုတ်တဲ့အလုတ်ကိုယ်ကလည်းနွမ်းပါးနေကိုယ်နားထဲမှာဘသူကချီးမွမ်းတာခံနိုင်မှာတော့ကိုယ်နားထဲမှာကြည့်ရဲစရာအပြစ်ပြောစရာကြီးကြားမှာပေါ့ကိုယ့်ဘဝကိုနားလဲတာဘဝကိုတဘောမကြလို့အပြစ်ပြောတာမျိုးကိုဖုံဖုံတို့ကမထုံတတိနေလို့ရကိုယ်လုတ်လိုက်တဲ့အလုတ်တစ်ခုကြောင့်မကြတဲ့နဲ့ရည်နံစက်လေးတစ်စက်မကြတဲ့နဲ့နာရန်ပေါ်တွားကြလို့ပေပွားသွားရင်အဲ့ဒီအချိန်ပြောခံရရင်စိတ်ထဲမှာလေငါအသုံးမချလို့ပြောခံရတာငါရည်နံကြီးတော်ကောင်းကောင်းမတုတ်တတ်သေးပါလားအဲ့လိုစိတ်ဖြစ်မိတယ်ပြောတဲ့သူကိုအပြစ်မမြင်ကိုညံ့လို့ပြောခံရတာကိုအသုံးမချလို့ပြောခံရတာကိုအချိုးမချလို့ပြောခံတခါပြောပြီးရင်ဖုံမုံတို့ကတခါသေးဘူးပြင်ဖို့နားလေဆိုတခါသေးဘူးပြင်ဖို့နားလေတာမဟုတ်သေးတဲ့သူကဘယ်လိုလုပ်ပြင်ဖို့နားလေသေလောက်အောင်ထိအပြောခံရပြီးကိုယ်စိတ်ကပြင်ဖို့ပဲနားလေတော့သေလောက်အောင်ထိပြောခံလိုက်ရပြီးကိုယ်စိတ်ကပြင်ဖို့ပဲနားလေတော့တခါမားပြီးနောက်ထပ်မမားအောင်လေမားတာလဲမိုက်လို့မားတာမဟုတ်ဘူးလေမတက်လို့မားမားတာအဲ့လိုနှမျိုးရှိတယ်မိုက်လို့မားတာရှိတယ်မတက်လို့မားတာရှိတယ်ဖုံမုံဘဝမှာလက်ချိုးရင်မိုက်လို့မားတာတော့ဖြစ်ခဲ့ပါလေကွမတက်လို့မားတာတော့ခဏခဏပေါ့မိုက်လို့မားတာကပြင်မှာမဟုတ်ဘူးမတက်လို့မားတာကပြင်ကျင်စိတ်ပေါ်တယ်တက်အောင်ကြိုးစားလာတယ်ကိုမိုက်လို့မားတာတော့သရွေးခွက်ပဲလက်မျိုးကြိုက်တယ်လို့ပြောလက်မကြည့်ဘူးဆိုတာမျိုးဖြစ်သွားတယ်ကိုမတက်လို့မားတာကြတော့တက်အောင်ပြင်ကျင်စိတ်ပေါ်လာတယ်ဂုံယူပြီးပြောရှင်နန်ကြီးတုတ်တာ expert ကျွမ်းကျင်ဘယ်အလုတ်လုတ်လုတ်စစ်ပါလေးပါလုတ်တယ်ဘယ်အလုတ်လုတ်လုတ်တခါမားဘူးရင်နောက်မမားအောင်လုတ်တယ်မားလို့မတက်လို့မတက်လို့မားမားလို့မိုက်အဲ့တလိုမျိုးတခါပဲအဖြစ်ခံတယ်နောက်ထပ်အဖြစ်မခံဟိုးဘာကြီးသိဆွေအကြောင်းပြုပြီးရှင်နန်တုတ်တဲ့ပညာကိုကတက်တယ်ကိုတတ်တရက်နဲ့လိမ့်လိမ့်မမလုတ်တဲ့အတော့ကြောင့်ကိုအကြောင်းပြုဦးသိဆွေကြီးဦးသိဆွေမလာနိုင်လေဒီကလေးလွတ်လိုက်ဟိုးဘာကြီးသိဆွေမှလည်းအလုတ်တွေတိုးလို့
ဟိုဘုန်းကြီးเจ้าနိုင်ငံခေါ်တယ်ဟိုတိရရှင်เจ้าနိုင်ငံခေါ်တယ်အလုတ်ခိုင်းတာအော်အဲ့ဒီမှာလေကိုကိုအလုတ်ပေးတဲ့သူကိုကအလုတ်ပြန်ရအောင်လုတ်ပေးနေပါလားလို့စိတ်ထဲမှာဖြစ်မိတယ်ကိုကိုယုံကြည်စိတ်ချတယ်ဒီခေတ်စကားနဲ့ပြောရင်ကတ်စတမာပေါ့အလုတ်ငားတဲ့သူတွေကကိုကိုယုံကြည်စိတ်ချရင်ကိုဘာကြီးတိမ်ဆွေပဲအလုတ်အပ်တော့လားကိုကကလေးကိုဟဲဦးသိန်းဆွေတာခိုင်းလိုက်သူအားလဲရတယ်သူမားလဲအဲ့ဒီကလေးလွတ်လိုက်မယ်တရရှင်ကြီးတွေဆိုရင်မောင်အောင်တန်းကလေးလွတ်လိုက်မယ်ဘုန်းကြီးတွေဆိုရင်မောင်အောင်တန်းကလေးလွတ်လိုက်မယ်မဆိုင်ကြီးကလေးလွတ်လိုက်မယ်မဆိုင်ကြီးသားလေးလွတ်လိုက်မယ်အဲအဲ့ဒါလို့ကြတော့လေအလုတ်လောက်တာတော်လာပြန်တော့လေချီးမွားခံရပြန်ဒါမှခက်တော့လေခက်သားပဲဘဝအကျိုးပေးရနွမ်းပါတော့လူအများအမြင်ကဒီဘဝကြီးကိုကြွေးကောက်တယ်ပြောတာဆင်းရဲနွမ်းပါတာကိုသူတို့ကအကျိုးပေးကိုပဲအကြောင်းမထင်မမြင်တော့အကျိုးပေးကိုပဲကြည့်ရကြတာကြွေးကောက်တယ်ဒါပေမဲ့အဲ့ဒီဘဝအကျိုးပေးကိုကောက်တဲ့အထဲမှာဖုံဖုံကဘဝကိုရှောက်လန်းမှာဖြောက်တန်းအောင်ရှောက်လန်းလျှောက်တဲ့အခါမှာတန့်ပြီးရှောက်လာတာကိုလုတ်တဲ့အလုတ်ကိုကိုစိတ်ပံဝင်စားစွာလုပ်တယ်ကိုလုတ်တဲ့အလုတ်ကိုကြိုးကြိုးစားစားလုပ်တယ်ဘယ်ဆရာတော်တန်ဃာတော်နဲ့ဆက်ဆံဆက်ဆံဘယ်ဦးစင်ဘုန်းကြီးနဲ့ဆက်ဆံဆက်ဆံဘယ်ကိုရင်လေးနဲ့ဆက်ဆံဆက်ဆံဘယ်တိရရှင်ချောင်းဆရာကြီးချောင်းဆရာငယ်ချောင်းဆရာလက်ဘသူနဲ့ဆက်ဆံဆက်ဆံမာနချပြီးဆက်ဆံနေပြီရည်စရာမရှိနွမ်းပါလို့ဆင်းရဲတာဘဝနဲ့ရင်ញံကြီးတုတ်စားတာကိုဘယ်ရမာနကြီးစရာရှိလို့မာနချပြီးဆက်ဆံရမှာတုံးပြောအားလုံးနဲ့အလုရှင်နေနဲ့ဆက်ဆံတဲ့ခါမာနချပြီးဆက်ဆံတယ်တလောက်ဆင်းရဲနွမ်းပါတဲ့သူဘယ်ရမာနချစရာရှိသေးလို့လားဆိုမဟုတ်ဘူးရင်ញံကြီးတုတ်တာလေရင်ញံကြီးတုတ်တဲ့သူရဲ့မာနရှိတယ်မာနရှိရှိတယ်တချို့ဘာကြီးသိမ့်ဆွေရင်ញံကြီးတုတ်တော့အလုအပ်တဲ့သူတွေများတော့လိုက်တုတ်တဲ့သူတွေရှိတယ်နာမည်တော့ထုတ်မပြောတော့ကိုညီကိုဝန်ွယ်တွေကိုရှိရှင်နေကြီးတုတ်တာလीတချို့အသားချောင်းကြီးတွေပါတယ်ဘာမှတက်စစ်လို့မှမရဘူးဟိုးအပေါ်ထုတ်နေရတွေပါတယ်ကြတော့ရှင်နေကြီးခဲတွေပုံပြစ်ခဲတာကိုင်တပုံးတကြရဆေပိတံဝင်တပုံးကို30ရောင်းရတယ်ရှင်နေကြီးဘုရား30ဒုက္ခကတကြတပုံးမြန်မြန်ကုန်ရင်တကြမြန်မြန်ရတာဗောတချို့ကလीစိတ်တက်ဘလို့ပြောရမလဲသူတို့စိတ်တက်ကြီးတွေကိုနာမည်တက်ပြောရမှာတော့ရှက်ရှင်နေကြီးတွေဟိုးပေါ်တင်ဒီပေါ်တင်တင်ထားခဲ့အကုန်မြန်အောင်လုပ်တယ်ပတ်စံမြန်မြန်ဖုံးဖုံးတက်တက်လုံးအဲ့လိုတစ်ခါမှမလုပ်ခဲ့ဘူးတစ်ခါမှမလုပ်ခဲ့ဘူးတည်တည်ချာချာစီစီတချို့ဆိုဂျူချာဂျူချာတွေမတုံဘူးဖုံးဖုံးဂျူချာဂျူချာတွေတည်ချာတုတ်ပြဒါပြောချင်တာရေနံကြီးတုတ်တဲ့ပညာကိုပြောပြနေတာမဟုတ်ဘူးစိတ်ဓာတ်ကိုပြောပြနေတာတခါတလေပြောလိုက်တဲ့ဇကားတွေအလုတ်အပ်တဲ့သူရဲ့ပြောလိုက်တဲ့ဇကားတွေကနားထဲမှာကိုယ်မာနကိုထိခိုက်ရေနံကြီးတုတ်သမားလည်းမာနတော့ရှိတာပဲကိုမနာပါလေဘယ်တော့မှလူဆိုးအဖြစ်မခံဘူးလူမိုက်အဖြစ်မခံမကောင်းတဲ့စိတ်နဲ့ဘယ်လုံးမှလုံးမစားရေနံကြီးတဆုပ်နှဆုပ်ကိုဟိုခိုးဖွဲ့ဒီခိုးဖွဲ့ပြီးစလေတုတ်တဲ့ထဲမှာငါမပါဘူးဆိုတဲ့မာနာရှိသူတို့အပြစ်ပြောလေလေသူတို့နှိမ်ချလေလေကိုမနာကတက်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 လာလေလေအပြောဆိုတာယဉ်ကျေးပြီးဆက်ဆံတာသူတို့ပြောတဲ့အတွက်မင်းမာနာတက်အဲ့ဒီမာနာကြောင့်ပဲဖုံးဖုံးဘဝဟာဘယ်အလုပ်ဖြစ်ဖြစ်တည်တည်ချာချာလုပ်ဘယ်အလုပ်ဖြစ်ဖြစ်ကိုအကြောင်းပြုပြီးတော့သူများတွေပြက်လို့ပြက်စီဘယ်တော့မှမလုပ်ဆလင်းငါးနဲ့သားရင်းနှင်းကြီးတုတ်ကလေးကအဲ့ဒီစိတ်ထဲဝင်လာတာအဲ့ဒါလို့ဘဝကိုရှောက်လန်းတဲ့အခါမှာဖြောင်းတန်းအောင်ပဲရှောက်စိတ်ထဲဆိုစိတ်ထဲကောက်စိတ်ထဲကိုယ်စိတ်ထဲရုပ်စိတ်ထဲညံ့စိတ်ထဲမတမာသုံးစားမရတဲ့စိတ်ထဲအိုးမြေအောက်ထိကျသွားလို့တဲ့စိတ်ထဲမျိုးတစ်ခါမှမမွေးဘူးခက်တယ်ခက်သားပဲလောကယူမာကကလင်ကြစ်လို့ပြောရမှာဘလို့မတုံးတက်ပါဘူးအဲ့ဒီစကားဖုံဖုံစိတ်ဓာတ်မျိုးကိုဆန့်ကျင်ပြီးတော့ဖုံဖုံလောက်ရမျိုးကိုဆန့်ကျင်ပြီးတော့လုတ်တဲ့လုံနိုင်တဲ့စိတ်ဓာတ်မျိုးအဲ့ဒီစိတ်ဓာတ်မျိုးရှိတဲ့သူတွေကပဲလူရဝင်နေထင်လာတာသူတို့ကိုသူတို့အဲ့ဒီစိတ်ဓာတ်မျိုးတွေနဲ့ပဲဆက်ဆံတာကိုပဲလူတော်ကြီးထင်တာလူတတ်ကြီးထင်တာဖုံဖုံအရက်ဖုံဖုံရွာမေးကြည့်ပေါ်ရိုးလိုက်တာအားလိုက်တာလို့ယုံယုံနဲ့မကောင်းဘူးအားလိုက်တာလို့ပြောခံရတာနေတာထိုင်တာရောလှုပ်တာကင်တာရောဒါပေမဲ့လဲပါတယ်ဆိုတဲ့သူတွေရှိတယ်ဖုံဖုံတဲ့လဲတယ်ဖုံဖုံတဲ့တက်တယ်ဆိုတဲ့လူတွေရှိတယ်ဒါပေမဲ့သူတို့ဘဝကစိတ်ဓာတ်ကိုယ်ကောက်ခဲတော့ဘဝကမဖြောက်တန်းတော့တနာစရာကောင်းသွားတယ်အဲ့ဒါပဲစိတ်ဓာတ်ရည်ရနဲ့ပတ်သက်ပြီးတော့မဟုတ်တာလှုပ်တဲ့အလုပ်ကိုလှုပ်တတ်မှမဟုတ်တာပြောတဲ့အပြောကိုပြောတတ်မှမဟုတ်တာလှုပ်တဲ့အလုပ်မဟုတ်တာပြောတဲ့အပြောကို
မဟုတ်တာကိုစိတ်ကူးတတ်မှကိုကိုကိုလူတော်ထင်သွားရင်လူတတ်ထင်သွားရင်အဲ့ဒါမှလူရဝင်နေထင်သွားရင်အဲ့ဒီလူလည်းမကောင်းတော့ဘူးအလုတ်အတဲ့လူလည်းမကောင်းတော့ဘူးအဲ့ဒီလူရဲ့ပတ်ဝန်းကျင်လည်းမကောင်းတော့သူ့ဘဝကြီးလည်းဘယ်တော့မှမကောင်းတော့အဲဖုံဖုံတို့ကတော့ရေနံကြီးတုတ်တာကစပြီးတော့ခယူစိုက်ခဲ့ပါမမီသေးတယ်အလုတ်ပေးတဲ့ဘာကြီးသိမ့်ဆွေရလဲယေရှုရှင်အလုတ်ပေးတဲ့အလုတ်အပ်တဲ့သူတွေရလဲယေရှုရှင်ဒါမှစိတ်ထဲမှာဖြစ်မိတယ်ရေနံကြီးတုတ်တဲ့သူရေနံကြီးတုတ်တယ်လို့ဝယ်ဆက်ဆန်းတာပဲအန့်စီရကောင်းဘယ်ဖုန်ကြီးကြောင်းတည်တဲ့ချိန်ကြောင်းဖြစ်ဖြစ်ရေနံကြီးတုတ်တဲ့ကလေးနဲ့လားလူတဲ့ကြောင်းတကာနဲ့တော့ဆက်ဆန်းတာချင်းပဲတူမှာခွဲခြားခွဲခြားဆက်ဆန်းခံရတယ်အဲ့ဒီကလေးကငါဘယ်တော့မှလူကိုတမျိုးမမြင်တော့ဘူးလူကိုတပြည့်တည်းပဲမြင်မယ်ဆိုတော့စိတ်မျိုးပေါ်လာအလုတ်လုတ်တာပဲသူတို့မုံလေးချကျွေးတယ်အဖေကြီးတိုက်တယ်အပြစ်မပြောပါဘူးသူတို့စိတ်စေတနာနဲ့သူတို့တခါတလေလက်ဖက်ချောက်မကောင်းတဲ့လက်ဖက်ချောက်ပြီးအတူတည်းလက်ဖက်ချောက်တူဆိုရင်နားလည်းမအောင်ပါဘူးမပြောတော့ပါဘူးအဲ့ဒါတခါလေမုံနေမကောင်းမှချကျွေးတချို့ကြောင်းနေကြောင်းနေကြတော့တိတိချာချာကောင်းကောင်းမမောချကျွေးအဲ့ဒီမှာနေဖုံဖုံစိတ်တဲ့ဖြစ်တယ်ဒီအလုတ်ဟာတသက်လုံးလုတ်တဲ့အလုတ်လားခဏပဲလုတ်တဲ့အလုတ်လားအဖြစ်ထွက်သွားတယ်ဘဝကြီးပွားမဲ့အလုတ်လားအောက်တန်းချမဲ့အလုတ်လားတခါတည်းအဖြစ်ထွက်သွားတယ်ဒါပေမဲ့ရေနံကြီးတုတ်တဲ့အလုတ်ကိုဖုံဖုံနှိမ့်တာမဟုတ်ဘူးဘယ်အလုတ်လုတ်တိုင်းလုတ်တိုင်းကိုအလုတ်ကကိုတသက်လုံးလုတ်ရမယ့်အလုတ်လားတခဏပဲလုတ်ရမယ့်အလုတ်လားလို့အဲ့ဒီအသီးလေးဖုံဖုံတို့စီမှာရလာတယ်အဲ့ဒါနဲ့ပဲအလုတ်မျိုးစုံလုတ်ခဲ့တယ်တခဏလုတ်ရမယ့်အလုတ်တွေအများကြီးလုတ်ခဲ့တယ်အမျိုးစုံလုတ်ခဲ့တယ်ဘယ်အလုတ်လုတ်လို့ဘဝနှိမ့်ကြလို့ဘဝအကျိုးပေးကိုယ်ကောက်တယ်လို့ထင်ခံရပေမဲ့ကိုယ်လျှောက်တဲ့လမ်းတော့ဖြောင့်တန်းစီတယ်အဲ့ဒီစိတ်ဓာတ်နဲ့ပဲလျှောက်လာတာအလုတ်ကအရေးကြီးပါတယ်ဖုံဖုံဘုရားမှာဘယ်အလုတ်တော့မလုတ်ချင်ဘူးငါနဲ့မတန်ဘူးလို့မယွေးပါကိုနဲ့မတန်တဲ့အလုတ်မရှိကိုနဲ့မတန်တဲ့စိတ်ဓာတ်ဆိုးပဲရှိအလုတ်မှန်သမျှကိုနဲ့တန်တာဒီနောက်ကြုံရင်ပြောပြအောင်မယ်အိမ်သာချင်းတူတာနောက်ကြုံရင်ပြောပြအောင်မယ်အတုပထံအတုပချတာပါအလုတ်ဆိုတာကိုနဲ့မတန်တဲ့အလုတ်မရှိစိတ်ဓာတ်ဆိုးတာလေကိုနဲ့မတန်တဲ့စိတ်ဓာတ်အလုံးမလုံးချင်တဲ့စိတ်ဓာတ်လေလွဲ့နေတဲ့စိတ်ဓာတ်အလုံးလုံးရင်လူပေါ်လူစော်လှုပ်ချင်တဲ့စိတ်ဓာတ်ကလိန်ကချစ်ကြချင်တဲ့စိတ်ဓာတ်အိုးမဟုတ်တရုတ်လှုပ်ရတာကိုပဲကိုကိုကိုလူတော်လူတတ်ကြီးထင်တဲ့စိတ်ဓာတ်အဲ့ဒီစိတ်ဓာတ်မျိုးသားဖုံဖုံနဲ့မတန်တာငါနဲ့မတန်ဘူးလို့တွက်ခဲ့တာအလုံးမှန်သမျှကတော့ကိုနဲ့မတန်တဲ့အလုံးဆိုတာမရှိဘူးတဲ့အဲ့လိုသဘောပေါက်ခဲ့ပြီးတော့ဘဝအကျိုးပေးကိုယ်ကောက်ပြီးမယ်လို့ဘဝလျှောက်တဲ့လမ်းတော့ဖြောင့်တန်းအောင်လျှောက်ခဲ့ပါတယ်အလုတ်ကိုစိတ်ဓာတ်ဖြောင်းဖြောင်းကောင်းကောင်းရှင်းရှင်းတန်းတန်းနဲ့ယေရှုရှင်အလုတ်ရှင်တွေကိုအလုတ်ပေးတဲ့သူတွေကိုယေရှုတင်တော့အားဖြင့်မှတ်တမ်းတင်ပြောတာအရင်ကလည်းပြောတယ်ခုလည်းပြောတယ်နောင်လည်းပြောမယ်ကိုဘဝကြီးဖြောင်းတန်းအောင်ကူညီတဲ့သူတွေဖြစ်တဲ့အတွက်ကိုဖြောင်းတန်းခဲ့တယ်လို့ဒီအတီလေးတွေများတဆင့်နာကြရလို့တချို့တဆင့်ဖတ်လို့မှတ်လို့သိသွားပြီးတော့ကိုဘဝကိုဖြောင်းတန်းအောင်ရှောင်းလန်းနိုင်တဲ့ဖြင့်ဘဝဖြောင်းတန်းလိုရာခီးပန်းနိုင်ကိုရှောင်းလန်းနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း